အားလုံးပဲမင်္ဂလာပါဒီနေ့ပို့ချပေးမယ်သင်ခန်းစာလေးရတော့ကျွန်တော်တို့ဒီဖိုင်လေးတွေပေါ့နော်ဒီဖိုင်လေးတွေကိုဟုတ်လားကိုအတီမိတ်ဆွေအပေါင်းအသင်းတကယ်ချင်းတွေကိုမတွေ့စေချင်ဘူးမတွေ့စေချင်တဲ့အတွက်ကိုကုညာထဲမှာဖြောက်ထားတဲ့နီလေးပေါ့နော်ဒီဖိုင်လေးတွေဖြောက်တဲ့နီလေးပေါ့ကဲစပြီးတော့ပြောပြပါမယ်အရင်ဆုံးကျွန်တော်တို့ဒီ new folder file လေးနော်ဒီ new folder file လေးကို target ထောက်မယ်ပြီးလို့ရှိရင် property ထဲဝင်မယ် property ထဲဝင်ပြီးပါလို့ရှိရင်အဲ့ဒီမှာ hidden လေးကိုတော့အမှန်ချစ်လေးပေးလိုက်မယ်ဒီလေးပေးလိုက်မယ်ပြီးရင် apply ပြီးလို့ရှိရင်ဒီမှာဒီလိုဖောက်လေးထွက်လာရင်ဒီအပေါ်ကအဆက်လေးပေးမယ်ပြီးရင် okay ပေးမယ်ပြီးရင်ဒီမှာ open ပေးမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ file လေးဒီเนาะ define เนี่ยไม่ตู่หรอกเนาะอย่างนี้แหม่งตัวเลยเนาะอย่างนี้แหม่งตัวพี่だแม้ลงอ่ะไม่เปี่ยวเลยเนาะโอเคลงอ่ะเปี่ยวอ๋อเราตัวสตาร์ทเนี่ยဝင်มั้ยสตาร์ทเนี่ยนี่พี่แล้วคอนโทรลแพเนลเนี่ยဝင်มั้ยคอนโทรลแพเนลเนี่ยมาดาမျိုးปอล่ะเลยมั้ยเนาะอันอายต้วยสิจริงๆเลยส่วนดีมาဝင်มั้ยมีรู้สิงสมอลไอคอนสมอลไอคอนကိုยูสเซมั้ยอะนี่เดี๋ยวมาตัวเราบาဝင်เลยဆိုจริง folderocean for our ocean လေးတွေ့မယ် i for our ocean လေးဆက်ကလစ်မယ်ဆက်ကလစ်ပြီးသွားလို့ရှိရင်ဒီမှာ view เนาะ view လေးတွေ့မယ် i view ဆက်ကလစ်မယ်ကလစ်ပြီးသွားလို့ရှိရင်ဒီမှာ hidden file and folder ဆိုတာဖြစ်เนาะအဲ့ဒီမှာကျွန်တော်တို့ show hidden file folder and drive အဲ့ဒီမှာတကူဒီမှာက do not show hidden file folder or drive အဲ့ဒီမှာကျွန်တော်တို့အဆက်ကလစ်เนาะအဆက်ကလစ်ပေးလိုက်မယ်ပြီးရင် apply ပေးမယ်ပြီးရင် okay ပေးမယ်ဒါဆိုလို့ရှိရင်ကျော်တို့ခုနဖိုင်လေး new folder လေးမရှိတော့ဘူးเนาะမရှိတော့ဘူးဒါကအဲ့ဒီဖိုင်လေးကိုကျော်တို့ဖြောက်ထားလိုက်ပြီကဲဖြောက်ယူသွားပြီဆိုရင်ကဲပြန်ဖော်မယ်ဘူးပြန်ဖော်မယ်ပြန်ဖော်မယ်ဆိုရင်ကျော်တို့ခုနနေရာကိုပြန်သွားမယ် step control panel ပြီးလို့ရှိရင် file option ပြီးလို့ရှိရင် viewဒီလိုရှင်ခုနကျွန်တော်တို့ဒီမှာအဆက်ကလေးပေးခဲ့တာဟုတ်အဲ့ဒီအဆက်ကလေးပေးခဲ့တဲ့ do not show hidden file folder drive အဲ့ဒီအောက်က show hidden file folder ဆိုတာအဲ့ဒီမှာအဆက်ကလေးပြန်ပေးမယ်ပြီးရင် apply ပြီးရင် okay ပေးမယ်ဒါဆိုလို့ရှင်ကျွန်တော်တို့ပြန်ပိတ်မယ်ကဲခုနဖိုင်လေးနော်ဒီမှာနော်ခုနဖိုင်မိန်လေးပေါ်နေနော်ဒီဖိုင်လေးနဲ့မတူဘူးနော်ဒီဖိုင်ကအလောင်တောက်တယ်ဒီဖိုင်ကမိန်လေးဖြစ်နေတယ်ဒါဆိုရင်ဒီမိန်နေတဲ့ file ကို right click ထောက်မယ် mouse ကို right click ထောက်မယ်ပြီးရင် property ထဲဝင်မယ်ပြီးလို့ရှိရင်ဒီ hidden ဆိုတာလေးကိုအမှန်ကြီးလေးကိုဖြောက်မယ်ပြီးရင် apply ဒီမှာပြန်ပေးမယ် okay ပြီးရင် okay ဒါဆိုရင်ဒီ file လေးကပြန်ပြီးတော့เนาะဒီ file နဲ့အတူတူ link လာတာတွေ့ရမယ်เนาะ link လာတာတွေ့ရမယ်ကြည့်ကြည့်เนาะအကုန်လုံးရှိနေတယ်ဒါကတော်တော်မတွေ့ကျင်တဲ့ file လေးကိုဖြောက်ရင်ဒီနည်းတိုင်းဖြောက်ထားလို့ရပါတယ်အားလုံးလိုက်လို့ကြည့်လို့ရပါတယ်ဆင်ပြေကြပါစေမင်္ဂလာပါ